ဝေလာရှိတယ်ကုသေနာဂရာရှိတယ်เนาะတာဝတိရှိတယ်နောက်ပြီးတော့မှာဒီဖရာတတိပဌာနာတုတ်တံကိုဟောကြားခဲ့တယ်နိယုဒေဒီရှိတယ်အဲနောက်ပြီးတော့မှာမြတ်စွာဘုရားရှင်ခုနကမြောက်မှာเนาะတာဝရိသာကနေဆင်းလာတဲ့เนาะနေရာရှိတယ်အဲတော့တပည့်တော်တို့မောရီကဘာကိုအဲ့မှာမင်းရှင်းလို့သွားတယ်ဆိုတဲ့ခါကြတော့ တဲကြမြို့ရီကနေစိုက်ပျိုးလိုက်တဲ့အပင်တပင်ကိုအဲ့ဒီရဲ့မျိုးစေ့ကအိန္ဒိယနိုင်ငံမှာအပင်ပေါက်လာပြီးတော့မှအကျိုးခံစားခွင့်ဩဟာရတစ်တကက်ရှေးအောင်အမွေနှစ်စုံကြီးဖြစ်နေတယ်เนาะအာတောကမင်းတရားကြီးကရေထဲမောင်းရှစ်တောင်းလေးတောင်ရေကန်မောင်းရှစ်တောင်းလေးတောင်တည်ထားခဲ့တဲ့ဗုဒ္ဓရဲ့သာသနိကနေရာတွေကိုကမ္ဘာအရက်ကလူတွေလာတဲ့အခါမှာအိန္ဒိယနိုင်ငံကဒီအကျိုးမြတ်တွေကိုရတဲ့အတွ
ဒီနေ့ကျွန်တော်တို့ကတော့ဒီအင်းဒီယာနိုင်ငံရဲ့အတီးအပွင့်ကြီးခက်လွတ်ကြီးနော်နောက်ထမျိုးပွဲတွေကိုအိန္ဒိယနိုင်ငံကအကျိုးခံစားခွင့်ရတာဒါကြောင့်နီပေါ်နိုင်ငံဟာကြီးကျယ်မြင့်မြတ်ပါလေအိန္ဒိယနိုင်ငံကြီးဘယ်လောက်ပဲတိုးတက်တိုးတက်လူဦးရေတွေဘယ်လောက်ပဲများများအိန္ဒိယနိုင်ငံရဲ့နော်ကြီးကျယ်မြင့်မြတ်မှုဟာနီပေါ်နိုင်ငံနဲ့ဆိုင်နီပေါ်နိုင်ငံကအမြင်အထိတ်မှာရှိပါတ
political science ပြီးတော့ဗာပြောချင်တာလေဆိုတော့စူပါပါဝါနိုင်ငံဖြစ်တဲ့ဒီနေ့ကမ္ဘာရုပ်ပေါ်မှာကြည့်ရင်စူပါပါဝါအမေရိကန်စူပါပါဝါချိုင်းနာစူပါပါဝါရုရှားစူပါပါဝါအိန္ဒိယဒါကမ္ဘာပေါ်မှာဒါအင်အားကြီးเนาะတနောက်အင်အားကြီးနောက်လူမျိုးစုအင်အားတွေနဲ့နောက်ပြီးတော့နှိပညာအင်အားတွေကြီးွားတဲ့တိုင်းပြည်တွေဖြစ်ပါ အဲ့တော့အိန္ဒိယနိုင်ငံလို့စူပါပါဝါဝန်ကြီးချုပ်ကြီးတယောက်ကနေပေါ်နိုင်ငံလို့သူ့တဲ့နိုင်ကြတဲ့စီးပွားရေးလူမှုရေးအကုန်လုံးနိုင်ကြတဲ့နိုင်ငံကိုဗုဒ္ဓနေ့ခန်းသားမှာအဲ့လိုမိန်ကွန်းကိုလာရောက်ပြီးပြောတဲ့ခါမှာဖိသက်တီအားလုံးကဟာမော်ရီဟေးမော်ရီဟေးမော်ရီဟေးဆိုပြီးတော့မှအားလုံးကဒီလိုထောက်ခံပြီးတော့မှနော်လက်ခုပ်တွေတီးပြီးတော့မှသူ့ကိုအတိမတ်ပြုကြတယ်အဲ့တော့ ပေါ်လစ်တီကယ်နော်ဆိုင်ယင့်ဆိုတာလူသားတွေမဖြစ်မနေတင်ယူရမယ့်ဘာသာတစ်ခုဖြစ်တယ်လေ့လာရမယ့်ဘာသာတစ်ခုဖြစ်မတင်ယူသည်ဖြစ်စေမလေ့လာသည်ဖြစ်စေလူသားတိုင်းလူသားတိုင်းဟာနိုင်ငံရေးတိတ်ပါလို့ခေါ်တဲ့နော်ဒီတိုင်းပြည်တွေရဲ့နိုင်ငံရေးအခင်းကျင်းတွေကမ္ဘာကြီးရဲ့နိုင်ငံရေးအခင်းကျင်းတွေနဲ့အားလုံးဆက်ဆက်နေတာပေါ့နော်ဒါကြောင့်မလို့ကမ္ဘာကြီးမှာ2029နှစ်စက်
chide chima, takaba longa di pandemic, kubika yoga, yukuse tuare kakalama. Kawaii ye siwai di, kawaii ne satwani de nangani ye, no? Liyeni, kari, yatari, temori, sayuni, loyuni, along yatanto. Daniya let any of you join, no? Di kawaii ma chipjet de pandemic chamolo, political sayya, sasani, lumu ye siwai nangani. Hello, Pyaru yo ni thane di ni introduction ni phi ne ni lo jo chin na ba le so ro no di human being lu sa ri ha no lu da ri ha social animal ni be social animal no lu mu ye tattwa animal so da tattwa so da tapi lo lu ha lu go ma jo chin mho ku a lo ha no tattwa ri phit de a lo 30 bon na ma shi ye chin le ni de lu kon lo ha tattwa ri a lo me no a lo The human being is a social, no? Social animal. Human being is a social animal. Any lumu tatawari ha, tiang ten ni lumiyamu. Shemyaru te gumasu sadinari shide. Nabidoma, no? Katikari pamakari shide. Nabidoma, we are usa samajare pokuri shide. Aloha, tatusura, chipo la mutwe. No? Social animal. Top musungani, waimubi, pamubi. If you don't do the town of Boguri, tell the Bamoka Jokin at Town Yuare Boguri Malay. A Semiarone, Tidu Sassamu, Diet Kumashibi, Ditago, Lepanai Mudu, Yuru, Nakwegani, Emia Yipa, Mobioma, Siman, Biare, Panganari, Shidi, the Bedu. The Yamuru, Piamuru, the political science, Kanadiga, Biro, Biogabi, Biogere Kama, Banduia, the Lesurekajaro, the
Human being is a social animal. Dan yiro mhat ya me. Now, no political so ra lu da rai ne patet de. Ero lu da rai lu da rai ne patet de di political science ko tibyo lo tin ni ko lo de understanding phit pho lo. Naw pi lo ma awareness phit pho lo. Ero ni sin ne bwa saung ywe ni ja de lu ngan sin nai ma politics ne khin kwa da ba ma ma shi bu. Lu mu yi di si wa yi di pinya yi di chan ma yi di no au chou yi di a long ha politics be. Dajamolo, political awareness, machete, loophoe, see her, going to the jungle law. Rod, Viro Dimima, jungle law, no, Torin in Jimu, Yan Tuanija, Rod, Lu Chinini, Lumyozu Chinini, D. Polite look for it, no? Nangae ana oma, Bawat ku oma, Alon, Tanguki, Dari, Chinin, Tatia, Chatia, no, Mishuja. ထောင်သွင်းအကျဉ်းချကြမျိုးစုံမျိုးစုံအဲ့တော့ဒါတွေအားလုံးကပေါ်လက်တစ်တွေပဲအဲ့တော့တပည့်တော်ပြောခဲ့တယ်စောစောကပြောခဲ့တယ်အိန္ဒိယနိုင်ငံကြီးရဲ့နော်ဝင်ကြီးချုပ်ဖြစ်တဲ့နရင်ဒရာမိုဒီရဲ့ဒီလိုဗုဒ္ဓနေခန္ဓာမှာသူကိုယ်တိုင်ဟိန္ဒူဘာသာဝင်ဖြစ်ပေမဲ့ဗုဒ္ဓဟာအားလုံးကနော်တကယ်ဒီ great philosopher ဖြစ်တဲ့တတ်မှတ်ပြီးတော့မှာနော်philosophy ပေါ့နော်ဂရိမာဂရိတွေးခေါ်ပညာရှင်ကြီးတွေပလေတိုဆိုကရတီတို့အဲဒီမှာတေယောပါဆိုလဲကွန်ဖျူရှာတို့အစရှိတဲ့ကမ္ဘာကျော်တွေးခေါ်ပညာရှင်ကြီးညာခဲ့သူပဲကမ္ဘာကြီးကဗုဒ္ဓကိုနော်ဒီ ဘုရားအလုံးစုံကိုတည်တဲ့ဘုရားရှင်ကိုယ်တော်မြတ်လို့ဒီလိုခံယူထားပေမဲ့ဘုရားဘာသာမဟုတ်တဲ့နန်းဗုဒ္ဓစ်နော်ကွန်မြူနတီတွေကဘာဝကဂလိုဘယ်စီတီဇင်တွေရကြတော့ဘုရားသည်နော်ဂရိတ်ဖီလိုဆော့ဖာကြီးကျယ်မြင့်မြတ်တဲ့တွေးခေါ်ပညာရှင်ကြီးအဲ့ဒီတွေးခေါ်ပညာရှင်ကြီးရဲ့ဖီလိုဆော့ဖီတွေသူ့ရဲ့တရားတော်တွေသူ့ရဲ့ဓမ္မတရားတော်တွေအဲ့ဒီမှာတပည့်တော်ကသုံးပုံသုံးပုံပိဋ
Wara Dodanolu, no? Dengalo Wara Dodanolu, Sakawari Dodanoluma, the political sign and butter be Pia Hoja Tara, she. Hello, did him Yamakin at Yuru Nashabi Jide Kama? Dami Ucho, Melu Jare Luriha, Duruha, no? Social enemy gang on people. Hello, social enemy gang on my people, say, any time you get it. No, any time you get it. Umyamabima, Kissama, Dami Ucho Kajare Gongiga, Poguriga, do up the get reality with people. No, reality with people. Now we are drama, political awareness, nere, Dayamulu. ตัวปฏิญาณกูพี่ชินในเนี่ยสวนอารีเนบิโดมาปฏิญาณกูไม่คิดจะคอนเฟรนซ์เนาะปฏิปักษ์อะไรกูพันนี้จะลุยจีเบียนมีอะไรเข้ามาลุตาวาราดีที่ทำให้ทุกอย่างได้มีมาโพลิติกส์ไซน์ฮะโพลิติกส์ไซน์ก็อินทูเดจังเกิลเนาะตัวเรื่องยิ่งจีมูกูเปลี่ยนตัวนี้อะไรสุราดีที่อยู่ที่นี่ไม่เสร็จกันเลยโพลิติกส์ไซน์เนี่ยประเดี๋ยวนี้รู้กูชอบไปเลยเออยูอาร์โนร์เชนนอร์นรามูรีเอไอซัมเบบาสิเด ตัวหาบูราบาดามโฮบิเมบูราบาดากาทุ่มยาทาร์เดบูดาบูบูราโอยงจีลินซาจาร์เดบุกุรีเยชิมาบูราเยเด็กนาทีเดเนาะตีละตมารีเปียญาตามินยูดานยานโนตูมิชิเดโกนอริโกตูอุทัยปันเซนบิโรมากรอบันเซนบิโรมาคานามาตูสปีพิโอระแต่ยามุลูเนาะพอลิติกส์ไซน์กูน่าเลเรลูกีกาออร์แกไนซ์จากองพิเดนาวิโรมา Lida Mobu, Drua, organize Agon, Alongu, organize Lumne, no? Along Oyanes Chipioma. Dajamulu. Hello, organize Agoni, organize Agoni, Pipoya, Duga, political science, social enemy, Pipo, Lu Atap, no? Ero, any Lori Nale, Dobby, Suin, Biodu, Lupo Sigirima, peace and security, look for it. Ninja Moody, Lojo Moody, free from any threatened, no? ချင်းချောင်းမှုတွေကနေကင်းလို့ပြီးတော့မှာညဉ့်ညံ့တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်တယ်ပေါ့ဒါကြောင့်ဒီလိုတွေကဘုရားဘာသာဟာเนาะပြဿနာကိုဘယ်တော့မှဥမတီဘူးဘုရားကဒုက္ခသစ္စာကိုဟောတယ်
Tamuriya Tissa wo kore. Nirora Tissa ne Mega Tissa wo kore. Di Tissa Liba ne Mega Shiba Achendiyari ga di province Sobhi ma Tepiyo ma Ye Chidru. Jane jane Tomo Pitka Tore ma Lare Hari ga le. Di conflict di problem ni go Pishishin ne niya ma Amita ma Ye Chiba le. Dajamulo Niro di ne No? နောက်2022ခုနှစ်ဇူလိုင်လ3ရက်နေ့เนาะပြောလို့အမေရိကန်2022ရောက်မြို့မှာတော့2022ခုနှစ်ဇူလိုင်လနေ့ရက်နေ့ညချမ်းပေါ့ဗျာအရှင်းနဲ့နောက်နဲ့ကပြောလို့စာနော်ချင်းကွာချတဲ့အတွက်เนาะဒေးတင်လိုက်ကတွတ်တက်လေးချင်းပေါ့ခုဆိုရင်ပြီးတော့ချက်လာဖြစ်တယ်အဲ့ချိန်ကြီးစာချင်းကြီးမမှန်တဲ့အတွက်လူပင်မှန်းနဲ့နွမ်းနေတယ်အခုညီတို့လက်ချပေးနေရခြင်းတော့တပည့်တော့တအားပင်ပါပါဒီနေ့တနေ့လုံးပြီးတော့တိတ်
ရှင်ပြားတို့ဆရာသမားကောင်းနေတယ်လို့ဒီလိုထင်ရပေမဲ့တကယ် realistic မှာတော့တပည့်တို့เนาะကျမ်းပါကြီးရတပည့်တော့တော်တော်စူးစမ်းပြီးတော့မှနေရပါတယ်သိပ်မကောင်းတော့ဘူးเนาะအဲ့တော့စကားကြကြပြောရင်လည်းမောပါသေးတယ်ဒါကြောင့်မလို့ဒီဂုံးချုပ် conclusion နေထားတဲ့ political sciencePolitical science ဆိုတဲ့ဘာသာရပ်ဟာအင်္ဂလိပ်ဘာသာစကားပေါ်လာမှပေါ်တာဖြစ်ပေမဲ့ဒီ political science ဟာကမ္ဘာဦးအစကိုအာရမတ်အေဝါတို့မြန်မာကြီးလေးဦးတို့ပေါက်ပွားလာတဲ့အချိန်ခါကာလကမ္ဘာပေါ်မှာလူသားမျိုးနွယ်တွေစတင်ရှိလာတဲ့အချိန်ခါကာလတွေက political science ဆိုတာရှိနေပြီးသားအဲ့လိုပဲတပြည့်တို့ဓမ္မဝိနည်းဆိုတာလည်းဖျားပွင့်သည်ဖြစ်စီမပွင့်သည်ဖြစ်စီလောကကြီးထဲမှာလောကပါလာတရားတွေဖြစ်နေရှိနေပြီးသားဖြစ်တယ်အဲ့တော့တပြည့်တို့အရှင်ဘုရားတို့အားလုံးက political science ကိုလေ့လာရင်မျက်မှောက်ခေတ် political saturation တွေကိုဒီလိုလိုအပ်တယ်လို့နောက်က background တွေကိုလည်းကဘာဦးစကနေလူသားတွေရဲ့ဖြတ်တန်းခဲ့တဲ့တမိုင်းကြောင်းတစ်လျှောက်ကိုတပည့်တော်တို့သိကြမှုလိုအပ်တယ်ပြီးတော့တပည့်တော်တို့ဒီဗုဒ္ဓတက္ကသိုလ်ဖြစ်တဲ့အတွက်သုံးပုံပိဋကတ်နိကေ900ဓမ္မခန္ဓာပေါင်း8400ဟောကြားခဲ့တဲ့ဓမ္မပိဋကတ်ဒီတဲကဒီ political science နဲ့ပတ်သက်တာတွေကိုတပည့်တော်ဆွဲထုတ်ပြီးလေ့လာဖို့လိုပါတယ်ဆိုတဲ့အကြောင်းဒီနေ့တပည့်တော်ကိုတပည့်အပေါင်းသူတော်ကောင်းတို့ကိုတပည့်တော်က political science နဲ့ပတ်သက်လို့အမေရိကန်နိုင်ငံနယူးယောက်မြို့ရဲ့ IMC ရုံးတော်ကနေပြီးတော့မှเนาะမျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့တပည့်တော်ရဲ့ဒီနေ့ညเนาะဒီနေ့ရှင်ဘုရားများဇူလိုင်လ2ရက်ဇူလိုင်လ3ရက်ပေါ့မြန်မာပြည်မှာအမေရိကန်နိုင်ငံကတော့ဇူလိုင်လ2ရက်ပေါ့2ရက်နေ့ဒီလိုညဉ့်ညန်းချိန်ကာလမှာမျှဝေပေးတဲ့เนาะ Introduction to the Political Science ကိုဒီနေ့မှညီကုန်းချုပ်မယ်အဲ့တော့ကလအသီးသီးကကလတ်တစ်ခု၊နှစ်ခု၊သုံးခုကညီတွေเนาะမိကုံးလေးတွေအနေငယ်မေးပြီးရင်တပည့်တော်ကိုအဲဒီကလတ်ကနေရုပ်သိမ်းခွင့်ပြုပြီးတော့မှဆရာကြီးဒေါက်တာနေဗူဒထေရီပေါ့เนาะဒေါက်တာနေဗူဒထေရီဆိုတာကကွန်နယ်ယူနီဗာစီတီကပရိုဖက်ဆာလည်းဖြစ်တယ်လို့သူကဒီတပည့်တော်ကျွန်းလာဗုဒ္ဓတက္ကသိုလ်ရဲ့เนาะဒီ visiting professor တူလည်းဖြစ်တယ် international coordinator